အခုတစ်ခါမှာတော့ Power BI နဲ့မှာကိုက visual ဆိုတဲ့ခါကျရင် minus ဖြစ်တဲ့ဥစ္စာကိုအနီအောင်လေးပြမယ်ဒီ plus ဖြစ်တဲ့ကောင်လေးကိုအစိမ်းအောင်လေးပြမယ်ဆိုပြီးတော့ data လေးကိုဒီ dh function နဲ့ရေးမှဖြစ်ပါတယ်ဒါဆိုရင်တော့ကိုရှိမှာ data ကရှိတယ် data ကဒီဥပမာဆိုရင် minus ဖြစ်သွားတာရှိတယ် plus ဖြစ်မှရှိတယ်ဒါကတော့ကျွန်တော်ဒီမှာဆိုရင်တော့ return ပြန်လာ data လေးကိုနမူနာလုပ်ပြထားတာပါဒီတခြားမှာဆိုရင်တော့ဒီကိုရဲ့ data အလိုက်ကို minus ဖြစ်တာနဲ့ plus ဖြစ်တာနဲ့ကိုအဆင်ပြေသလိုလေးဒီမှာဒီ color လေးချဲလို့ရအောင်ရေးတဲ့ဟာလေးဖြစ်ပါတယ်ဒါဆိုရင်ကြတော့ဒီမှာဆိုရင် return ပြန်လာတဲ့ဥစ္စာတွေကတချို့ရက်ဒီမှာဆိုရင်တချို့ week ဒီမှာဆိုရင်ဒါ minus ဖြစ်သွားတာလေဒီမှာဆိုရင်ဒါဆိုရင် plus တွေရှိရတာဆို week နဲ့ minus 3 week နဲ့ minus 4မှာဆို minus ထွက်နေရရှိဟုတ်ပြီဒါဆိုရင်ကြတော့ဟော week နဲ့မှာဘယ် week ကတော့ minus ထွက်တဲ့ဘယ် week ကတော့ဒီ plus ဖြစ်သွားတယ်ဆိုတာကို color လေးနဲ့မြင်တာအောင်လို့ဒီလိုရေးကြည့်မှဖြစ်ပါတယ်ဒါဆိုအခုရေးကြည့်လိုက်မယ်ဒီမှာဆိုရင်ကြတော့သုံးမဲ့ function ကကြတော့ဒီ function မှာ if နဲ့ send function ကိုသုံးမှဖြစ်ပါတယ်လက်ရှိရဆိုရင်ဒီမှာကိုရှိမှရှိတာက return ဆိုပြီးတော့ဒါဆိုရင် data view ထဲမှာဒီမှာဒီကိုမှာ return data ရှိပါတယ်ဒါဆိုရင်ဒီမှာ return date လို့ပါဆိုရင် return ပြန်လာတဲ့ data တွေရှိပါတယ်အဲ့ဒါကိုဒီကနေ return stock ကိုယူပြီးရှိမှဖြစ်ပါတယ်ဒီမှာဆို return stock ရှိတယ်ဟုတ်ပြီဒါဆိုရင်အခုရေးကြည့်မယ်ဒီမှာဆိုရင်ကြတော့အခု new measure တစ်ခုကို new measure တစ်ခုခေါ်လိုက်မယ်ဟုတ်ပြီဒီမှာပါရေးမလဲဆိုတော့ if နဲ့စာရေးမယ်တကယ်လို့ကိုကဒီမှာ return data ကို send function ကိုပေါင်းရေးရမှာဖြစ်တယ် sun send ဒီ return stock ကိုဒီမှာရှိတဲ့ return stock ဒီပေါင်းလိုက်တဲ့ခါကျရင်ငယ်မယ်3ညထက်ငယ်မယ်ဆိုရင်အဲ့ဒါ3ညထက်ငယ်တယ်ဆိုရင်တော့ minus ဘက်ကိုကူသွားတယ်အဲ့တော့3ညထက်ငယ်မယ်ဆိုရင်အနီရောက်ဖြစ်မှာဖြစ်ပါတယ်နောက်ကျ3ညထက်မငယ်ဘူးဆိုရင်တော့အစိမ်းအောင်လို့ပြောမှာဖြစ်ပါတယ်ဒါဆိုရင်ကြတော့ကိုရှိမှရှိတဲ့ data ဒီပေါင်းလိုက်လို့3ညထက်ငယ်တယ်ဆိုရင်ကြတော့အနီအောင်ဖြစ်မယ်3ညထက်ကြီးတယ်ဆိုရင်အစိမ်းအောင်ဖြစ်မယ်ဆိုပြီးတော့ဒီမှာရေးလိုက်ပါပြီဒါလေးကိုကြတော့ဒီမှာဆိုရင်နာမည်တစ်ခုပေးလိုက်ပါမယ် change color ဆိုပြီးတော့ဒီမှာနာမည်ပေးလိုက်ပြီးဆိုရင် enter ခေါက်လိုက်ပါမယ်ဟုတ်ပြီဒါဆိုတော့အခုဒီမှာပုံလေးဆွဲကြည့်မယ်ဒီမှာဆိုရင်ကြတော့ဒီထဲကနေပြီးတော့ column chat တစ်ခုကိုယူလိုက်မယ်ဟုတ်ဒီမှာဆို column chat ယူသွားပြီဒီမှာဆိုရင် axis မှာ week ကိုထည့်လိုက်မယ်ဟုတ်ပြီဒီမှာကျတော့ y axis မှာဆိုရင်ခုနက return ပြန်လာ return stock ကို y axis မှာထည့်လိုက်မယ်ဒါဆိုရင် data တွေလိုရပြီဟုတ်ပြီဒါကိုကြတော့ week လိုက်ကိုငယ်စဉ်ကြည့်လိုက်စီလိုက်မယ်ဒါဆိုရင် week ကိုဒီမှာငယ်စဉ်ကြည့်လိုက်စီလိုက်ပြီဟုတ်ပြီဒါဆိုတော့ဒီမှာ week number တွေကဒီမှာပေါ်နေပြီ186ကဒီမှာ value မှာ week တွေကိုပို့တင်လိုက်မယ်အရောင်လေးချိန်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ဒါလေးပေါ်လာပြီဒါဆိုရင်ကြတော့အခုဒီမှာဆိုရင်ကြတော့ကိုယ့်ရဲ့ data ကအစိမ်းနေအနီးတွေမကွဲသေးဘူးဒီဥစ္စာကိုခုနကကိုရေးခဲ့တဲ့ function ကိုသုံးမှာဖြစ်ပါတယ်ဒီကောင်ကဒီအရောင်လေးပြောင်းကျင်နေဆိုရင် column ဆိုတဲ့နေရာမှာရှိပါတယ် column value မှာကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်ကြတော့ဒီ visual ဆိုတဲ့ထဲမှာပဲဒီကောင်တစ်ချက်ပေးရမယ်ဒီမှာ format တွေကနေပြီးတော့ဒီမှာဒီနေရာမှာရှိတဲ့ column မှာဒီမှာ color ဆိုတဲ့နေရာလေးရှိတယ် color ဆိုတဲ့နေရာလေးကို f8 ဆိုပြီးတော့ကိုယ့်ရဲ့ conditional formatting ကိုသုံးပြရဖြစ်ပါတယ်အဲ့မှာ conditional formatting နေရာကို click ပေးလိုက်မယ်ပြီးဆိုရင်ကြတော့ဒီနေရာလေးမှာ rule ဆိုတဲ့နေရာမှာ file rule ကိုရွေးရမှာဖြစ်ပါတယ်ဒီနေရာလေးမှာဒီမှာဆိုရင် fee value ကိုရေးရမှာဖြစ်တယ်ဒီမှာဆိုရင် fee value ပြီးတော့ဒီအောက်မှာကြတော့ကိုခုနရေးခဲ့တဲ့ dh ကိုထည့်ရမှာဖြစ်တယ်ခုနရေးခဲ့ dh ကကြတော့ဒါဆိုရင် change color ဆိုပြီးရေးခဲ့တာဖြစ်တယ်ခုနကရေးခဲ့ dh နာမည်ကဟုတ်ပြီအကောင် click ပေးလိုက်မယ်ပြီးတော့အခု okay နှိပ်ကြည့်လိုက်မယ်ဟောဒါဆိုရင်ကြတော့အခုဒီမှာ
data ကချက်ချင်းပြောင်းသွားပြီ minus ထွက်တဲ့အချိန်ဒီမှာကြာရင်အနီရောင်ဖြစ်တယ် plus ဖြစ်တဲ့အချိန်မှာဆိုရင်အစိမ်းရောင်ဖြစ်နေတယ်ဒါဆိုတော့ဒီမှာ data label လေးအုံကြည့်လိုက်မယ်ပို့ပြီးမြင်သာပါအောင်လို့ဟုတ်ပြီမှာဆိုရင်ကြတော့လက်ရှိ dynamic ဖြစ်တယ်မဖြစ်ဘူးတော့ကြည့်ကြည့်မယ်ဒါဆိုရင်အခုဒီမှာဆိုရင်ဒါဆိုရင် win number 8 win number 8မှာဆိုရင်win number 9ကိုကြည့်လိုက် win number 9မှာဆိုရင်ကြတော့ minus 89ရှိနေတယ်ဒီမှာဆိုရင်တော့ကြည့်မယ်ဒီမှာဆိုရင် win number ကိုရှာလိုက်မယ်win number 9 win number 9မှာဆိုရင် data က minus 89ဒီမှာရှိတယ် minus က89ရှိနေတယ်အဲ့ဒီ89ကဒီမှာ89လို့ပြတယ်အကောင်အခုပြင်ကြည့်လိုက်မယ်ဒီနေရာလေးကို60လို့ပြင်လိုက်မယ်ဒါဆိုရင်သူပလက်ဖြစ်သွားပြီဆိုတော့အခုဒီ win number 9ကို60လို့ပြင်လိုက်ပြီလက်ရှိအချိန်မှာ win number 9က89ဆိုပြီးအနီရောင်ဖြစ်နေတယ်ဟုတ်ပြီကောင်းကိုအခုပြင်လိုက်ပြီဆိုတော့ refresh လုပ်ကြည့်လိုက်မယ်ဒီမှာ60ဆိုပြီးအခုပဲဒီမှာပြောင်းသွားပြီဖြစ်ပါတယ်ဒါဆိုတော့ dynamic ဖြစ်သွားပါပြီဒါဆိုရင်ကိုယ့် data ပြောင်းနေတိုင်းမှာ minus ထွက်သွားရင်အနီရောင်ဖြစ်မယ် plus ဖြစ်နေရင်အစိမ်းရောင်နေဖြစ်နေမှာဖြစ်ပါတယ်ဒါဆိုရင် DDH function တွေ if နဲ့ sum နဲ့ DDH function လေးပုံစံတုံးပြီးတော့ကိုယ့်ရဲ့ data တွေမှာနမူနာအစားထိုးကြည့်လို့ရပါတယ်